မင်္ဂလာပါကျွန်တော် Remember Murphy ရဲ့ Essential Grammar and Use အထဲက Unit 40 I am I don't etc. ဒါလေးကိုကြည့်အောင်အဒီသင်ခန်းစာကိုစရွေမပြောခင်မှာပုံလေးကိုကြည့်လိုက်ပါအောင်ပထမပုံထဲမှာအမျိုးသမီးက I'm not tired သူပြောတယ်ကျွန်မမငြင်းငွေ့နေဘူးလို့ပြောတာပေါ့ဒါနဲ့အမျိုးသားကတော့ I am လို့ပြန်ပြောတယ်သူပြောတဲ့အခါမှာကျွန်တော်ကငြင်းငွေ့နေတယ်လို့ဆိုလိုချင်မှန်းသဘောပေါက်တာပေါ့ဒါနဲ့ I am tired လို့မပြောဘဲနဲ့ I am လို့ပဲပြောလိုက်တယ်ဟော tired ရာငြင်းငွေ့လာတော့ပင်မနှမ်းလျာတော့အထိပဲရပါတယ်ဒီပုံထဲမှာတော့တန်းဝင်နေတဲ့ပုံစံမျိုးလို့ငြင်းငွေ့တော့ဆိုတော့အထိပဲယူလိုက်တာပေါ့အဲ့နောက်တစ်ပုံမှာကျတော့အမျိုးသားက Do you like tea? ခင်ဗျားလည်းပြည့်ကြိုက်သလားလို့မေးတယ်အမျိုးသမီးက No I don't ဟဲ့မကြိုက်ဘူးလို့ပြေ I don't like tea လို့မပြောလိုက်ဘူးเนาะဒါလိုပဲအမျိုးသားက Yes I do ကျွန်တော်တော့ကြိုက်တယ်လို့ပြောတယ် Yes I like it လို့မပြောဟာဒီဝါကြတွေမှာ verb တွေကိုပြန်ထက်ကျော်ပြီးတော့သုံးမဲ့အစား am do don't စတာတွေကိုလဲလှယ်သုံးထားတာကိုတွေ့နိုင်ပါတယ်ဟုတ်ပြီအဲ့တော့အခုဒီပြထားတဲ့ verb တွေကိုအဲ့လိုမျိုးသုံးနိုင်ပါတယ် am is are was were have has do does did can will might and must ဒါတွေကို verb တွေကိုထက်ကျော်ပြီးတော့သုံးရမယ်အစားသူတို့ကိုအစားထိုးပြီးတော့သုံးနိုင်ပါတယ်ဥမိုင်းနဲ့တွဲပြီးလေ့လာကြအောင်ဥမိုင်းနဲ့လေ့လာတဲ့အခါမှာပို့ပြီးတော့နားလည်လွယ်ပါတယ် I haven't got a car but my sister has ကျွန်တော်မှာကားမရှိဘူးဒါနဲ့ကျွန်တော်ရဲ့အမမှာရှိဆိုလိုတာက my sister has got a car ဒါလို့ဆိုလိုတာပါဒါနဲ့ဘာပဲပြောလိုက်လို့ရတယ် my sister has to ပြောလို့ရ please help meကျေးဇူးပြုပြီးကျွန်မကိုကူညီပါအောင်ဆိုတော့ I'm sorry I can't sorry ပါပဲမကူနိုင်သေးဘူး Okay ဆူရာက I can't help you ဒီလိုပြောချင်တာပါဒါပေမဲ့အဲ့လိုမျိုးမထက်တော့ဘဲနဲ့ I can't ဆိုပြီးပြောနိုင်ပါတယ် Are you tired? ခင်ဗျာညီငွေနေရလားဆိုတော့ I was but I'm not now ကျွန်မညီငွေခဲ့တယ်ဒါပေမဲ့အခုမညီငွေတော့ဘူးဆူရာက I was tired but I'm not tired now ဒါလို့ပြောချင်တာပါနှစ်ခါမထက်တော့ဘူးနဲ့ဒီတိုင်းလေးအစားထိုးပြီးသုံးပါလို့ရ The next one Do you think Laura will come and see us? Laura ကသူ့ကိုလာတွေ့မယ်လို့နင်ထင်သလားတဲ့ She might သူလာရင်လာမှာပါဆူရာက She might come ဒါပေမဲ့ She might come လို့မပြောဘဲနဲ့ She might ပြီးပြောတယ် I go now နင်ခုသွားတော့မလားဆိုတော့ Yes, I'm afraid I must. And I don't know why ငါသွားတော့မယ်။အဲ့တော့ဒီမှာ I must ပြောထားတာက verb ကိုမထက်စေချင်လို့ပြောထားတာပါ။ तू တကယ်ဆိုလိုချင်တာက I must go ငါသွားရတော့မယ်ဒီလိုပြောချင်တာပါ။အဲ့တော့ဒီလိုမျိုးအစားထိုးသုံးတဲ့အခါမှာအတူကပုံစံတွေဖြစ်တဲ့ apostrophe am, apostrophe s, apostrophe ve ဒါမျိုးတွေကိုတော့မသုံးနိုင်ဘူး။ am, is, have ဆိုပြီးတော့ပဲစကားလုံးကိုအပြည့်လုပ်ပြီးသုံးရအဲ့တော့ဆူရာက she isn't tired but she is သူမမငြင်းငွေဘူးဒါနဲ့သူကငြင်းငွေတယ်အဲ့ဒါကိုတွားပြီးတော့ဒီမှာ apostrophe s နဲ့နော် apostrophe m apostrophe s apostrophe v ဒါမျိုးတော့လို့မရအောင် but he's ဒါလို့လို့မရအောင်တဘောပါတော့နော် she isn't tired but he is ဒါလို့ပဲအပြည့်စုံပြောပြရနော် you အတူကပုံစံနေနဲ့မတုံးနိုင်ပေမဲ့အငင်းအတူကပုံစံနေနဲ့တုံးနိုင်ပါတယ် isn't, haven't, won't, စာရမျိုးတွေပေါ့။ဥပမာ my sister has got a car but I haven't. ကျွန်တော်အမမှာကားတစ်စီးရှိတယ်ဒါပေမဲ့ကျွန်တော်မှာမရှိဘူး။ဒါတို့သွားပြီးတော့ but I have not ပြီးတော့မပြောလဲရပါတယ် but I haven't ပြီးအတူကောက်တုံနိုင်တယ်။နော်နောက်တစ်ခု are you and Jane working tomorrow? ကျွန်မနဲ့ Jane ကမနေ့ကအလုပ်လုပ်မှာလားဆိုတော့ I am but Jane isn't.ကျွန်တော်လုပ်မယ်ဒါနဲ့ Jane ကတော့လုပ်မှာမဟုတ်ဘူး Jane is not လို့မပြောဘဲနဲ့ Jane isn't ပြောအတူကပုံစံသုံးနိုင်တယ်ဒါပေမဲ့ရိုးရိုးဝတ်ကြတယ်မှာဆိုတော့ Yes I'm Yes he's Yes they've ဒါမျိုးတော့လို့လို့တော့မရ Yes he is Yes I am Yes they have စသဖြင့်ပြောပြရဒါပေမဲ့ဒီလိုမျိုး negative တွေမှာတော့သုံးနိုင်တယ် isn't haven't won't စသဖြင့်သုံးနိုင်ပါတယ် You can use I am,
I'm not, etc. after yes, no. Yes, no, ye na ma, I am not, sare pungan ni go, tounai mare. Uma, are you tired? Yes, I am. Or, no, I'm not. Kama nyingwe ni aza, hoke chano nyingwe ni ye, hen chano ma nyingwe bao, tulu mu pyo nai ne. Will Ellen be here tomorrow? Ellen ga, manapyan di ma shima la zara, shima say yes, he will. No, he won't. The next one. Is there a bus to the airport? Yes, there is. No, there isn't. We use do this for the present symbol. Present symbol address do this ko tonga. Suluraga present symbol ne tontare eat, like, listen. Sare, verb tense ni duro test tu ne asa thu pi lo tou nai na bo dilo tou nai kha ma subject ga tuk kein so yin test tou ya pi lo subject ga a mya kein so yin do wo tou ya ma ba upama ne twei pi lo le lai ji ba I don't like hot weather but sue this sura ga sue likes hot weather da ba me present summer ne tou nai no ai kha ma Like to be a verb ko ma thet daw ba ne do desti tou nai ni subject ga singular san des tou ma subject ga plural san daw do ba tou mi ya ma bo a pyo de kha ma I don't like hot weather but sue this dilo myo li phit daw ma sue works hard but I don't sue a alou chou sa de dai ma chan daw ga ma chou sa u present simple tou nai ya no I don't work hard to pyo me a sa I don't tru bi daw tou nai ma de do you enjoy your work Yes, I do. May I look in the boja and yaza? Okay, the boja ware, delumuri pure. Yes, I enjoy lumapio. Delumu present symbol, duro test to tonane. I are a plural subject mulu, do tonarabo. Yes, I do, delumuri pitame. Kunaga pure usa, present symbol. Dihada part symbol to pume. We use did for part symbol. Part symbol addressano, did to tomai. Uma. Did you and Chris enjoy the film? Nene Chris ka yushin tabo cha ke da la so I did but Chris didn't. Nga tabo cha ke dai mai Chris ka lo tabo ma cha ke u so lo ra ga I enjoyed it but Chris didn't enjoy it. Dai mai part symbol phit de twa mulo dilo myo part symbol verb to you ma tong naw ba ne did so tong nai ma de. I had a good time. I did too. ကျွန်တော် ပြော ခဲ့ ပါ ဆို ကျွန်မ လည်း ပြော ခဲ့ ဆိုတော့က I enjoy it too လို့ သူ ပြော ခြင်း တာ ပါ ဒါနဲ့ past simple ဖြစ် တဲ့ ကြောင့် မလို့ did နဲ့ သုံး ထား ပါတယ် verb ကို နှစ် ခါ ထပ် ပြီး သုံး စရာ မလို Did it rain yesterday? No it didn't. မနေ့က မွေး ရွာ ခဲ့ သလား ဆို ဟင် မရွာ ခဲ့ ဘူး ဆိုတော့က it didn't rain yesterday ပေါ့ ဒီလို မျိုး ပြော ပါ အဲ့တော့ အခု ဆိုရင် စကယ် ပြော ပုံစံ မှာ အသုံး များ တဲ့ ပုံစံ လေးတွေ ကို နားလည်ပြီးလို့ ထင်ပါတယ် အင်္ဂလိပ်စာ အသုံး ချပြီးတော့ ဘဝ တိုးတက်နိုင်ပါစေ အားလုံးကို